အားလုံးပဲခရစ်တော်၌မင်္ဂလာမနက်ခင်းလေးပါနေ့စဉ်မနက်ဒေသနာအစီအစဉ်ကနေအားလုံးကိုကြိုဆိုလိုက်ပါတယ် morning ပါဒီကနေ့မနက်အားလုံးနဲ့ဝေငှအလင်းပေးခြင်းနဲ့နှုတ်ဘက်တော်ကောင်းစဉ်လေးကတော့မဆိုးရင်ပါနဲ့မကြောက်ပါနဲ့လို့ခွန်အားပေးခြင်းပါတယ်လူတိုင်းလူတိုင်းကြောက်တတ်တယ်လူတိုင်းလူတိုင်းဆိုးရင်တတ်ကြတယ်ဟုတ်တယ်နော်ကျွန်တော်တို့မှာကြောက်တတ်တာတွေဆိုရင်တတ်တာတွေမတူညီပေမဲ့တူညီတာတော့ဆိုရင်တတ်တာပဲကြောက်တတ်တာပဲအာတချို့ကညင်းပယ်ခံရမှာကြောက်တယ်ဆိုရင်နဲ့တချို့ကစွန့်လွတ်ခံရမှာဆိုရင်နဲ့ကြောက်တယ်ဝေဖန်ခံရမှာကြောက်တယ်ဆိုရင်နဲ့အထင်လွဲခံရမှာဆိုရင်နဲ့ကြောက်တယ်ဩအိုမာနာမာတီမာကိုကြောက်တယ်ဆိုရင်နဲ့ယောဂါရမှာကြောက်တယ်ဆိုရင်နဲ့စစ်တိုက်မှာကြောက်တယ်ဆိုရင်နဲ့စစ်ဘေးအန်ဒီရဲ့ဘေးအန်ဒီရဲ့အမျိုးမျိုးကိုကြောက်တယ်ဆိုရင်နဲ့ကြရှုံးမှာကိုဆိုရင်နဲ့ကြောက်တယ်တချို့ကစင်းရဲမွေးတေမှုကိုကြောက်တယ်ဆိုရင်လည်းမျက်နာပြက်မှာဆိုရင်လည်းကြောက်တယ်။ဟိုပဏိပခဖြစ်မှာကြောက်တယ်ဆိုရင်လည်းအမျိုးမျိုးပဲနော်။တချို့ကြတော့တရိษံတမျိုးမျိုးကိုကြောက်တယ်။အဥမာတချို့ဆိုလို့ရှိရင်ထူးထူးခြားခြားပရွက်စိတ်ကိုကြောက်တာတို့ထူးထူးခြားခြားခွေးကိုကြောက်ကြတာတို့စသဖြင့်နော်။မတူဘူးကြောက်တာချင်းမတူဘူးဆိုရင်တာချင်းလည်းမတူဘူး။တူညီတာကတော့လူတိုင်းမှာဆိုရင်တာတွေရှိတယ်။လူတိုင်းမှာကြောက်တာတွေရှိတယ်။တချို့ကြတော့ကျမ်းစာကျောင်းသူကျောင်းသားတွေတချို့ကြတော့တရားဟောရမှာကြောက်တယ်အဲအဲ့လိုမျိုးတွေလည်းရှိတယ်တချို့ကြတော့ခရိယံဖြစ်ပြီးမှတစေတရေကိုကြောက်တဲ့သူလည်းမရှိဘူးလားဆိုရှိတယ်တော့ရှိတယ်ဆိုတော့ကြောက်တာအများကြီးပဲကြောက်တာအများကြီးပဲအဲ့ဒီလိုလူတွေကြောက်တတ်လို့တမန်ကျမ်းစာထဲမှာဘယ်လိုဖော်ပြထားလဲဆိုတော့မဆိုးရင်နဲ့မကြောက်နဲ့လို့ဖော်ပြထားတာရှိပါတယ်ကျမ်းစာထဲမှာလေမဆိုးရင်နဲ့မကြောက်နဲ့အများကြီးဖော်ပြထားတဲ့ထဲမှာကျွန်တော်ကျမ်းချက်တစ်ချက်နဲ့ခွန်အားပေးခြင်းနဲ့ဒီကနေ့မနေ့မှာခေရှာယအနာဂတိကျမ်းအခန်းကြီး47အငယ်30ဖြစ်ပါတယ်ကျွန်တော်ဖတ်မယ်နော်မဆိုးရင်နဲ့ငါဒီတင့်ဖက်မှာရှိမကြောက်နဲ့တင်ဤဖရာသခင်ငါဒီတင့်ကိုခိုင်ခန့်စေမိတင့်ကိုစောင်းမမိငါတစ္ဆာလက်ရလက်ဖြစ်ထောက်ပြင့်မိတမာကျင်းစာထဲမှာမကြောက်နဲ့မဆိုးရင်နဲ့လို့အတန်တန်ကျွန်တော်တို့ဂတိတော်ပေးထားတယ်ကြောက်တတ်တဲ့သူတွေစိုးရင်တတ်တဲ့သူတွေဂတိတော်ကိုအမြဲတမ်းဆွဲကင်ပါအမှန်မှာတော့မကြောက်တတ်တဲ့သူမစိုးရင်တတ်တဲ့သူကတော့ကဘာကြီးလောကကြီးပေါ်မှာမရှိပါဘူးနော်လူတိုင်းလူတိုင်းစိုးရင်တတ်တဲ့သူတွေကြောက်တတ်တဲ့သူတွေပါပဲအနည်းနဲ့အများပေါ့နော်ကုံကုံပြောမယ်ဆိုရင်လေတမာကျင်းစာတွေကဖယားသခင်ရဲ့အမှုကိုကြီးကြီးမားမားပြုခဲ့တဲ့ပရောဖက်တွေဘယင်တွေတော်မှသူတို့ကြောက်တဲ့အချိန်ရှိတယ်စိုးရင်တဲ့အချိန်ရှိတယ်ကျွန်တော်လူ10ယောက်လောက်ကိုနည်းနည်းလေးလူရင်းတူရှင်းပြောပြမယ်နော်သူတို့ကြောက်ခဲ့တဲ့အရာတွေပေါ့နော်ဥမာကျွန်တော်တို့ရဲ့ဘိုးဘေးအာဒံအေဝါဆိုလို့ရှိရင်သူတို့အပြစ်လုပ်ပြီးနောက်ပေါ့နော်ဖခင်သခင်ကိုမတွေ့ရဘူးဖခင်သခင်ကိုကြောက်တယ်ဘာကြောင့်လဲအပြစ်လုပ်ထားတာကိုနောက်ပြီးတော့မှအာဗြဟံဆိုလို့ရှိရင်သူ့ရဲ့မိန်းမတအားချောတဲ့အတွက်ကြောင့်တပားအမျိုးသားတွေစီမှာခေါ်သွားတဲ့အခါမှာသူ့မိန်းမပါလို့သူမဝန်ခံရဘူးဘာကြောင့်လဲသူများတွေသူ့ကိုတတ်ပြီးမှသူ့မိန်းမကိုလူမှကြောက်တယ်ဒါသူ့ရဲ့ကြောက်ကြောက်စိတ်တမျိုးပေါ့နော်နောက်ပြီးတော့မှမောရှေဆိုလို့ရှိရင်လေဖခင်သခင်ကသူ့ကိုခိုင်းပြီးတော့မှအဲဂုတ်တို့မှသွားပြီးမှကျွန်ခံနေတဲ့ဣသရေလလူမျိုးတွေကိုသွားကယ်တင်ဖို့ပြောတဲ့အခါမှာငါစကားမပြောတတ်ဘူးဆိုပြီးတော့မှသူစကားမပြောတတ်လို့ကြောက်တယ်မသွားရဘူးဒါမောရှေရဲ့ကြောက်တတ်တဲ့အရာပေါ့နော်စိုးရိမ်တဲ့အရာပေါ့နောက်ပြီးတော့မှမောရှေတည်ပြီးတဲ့နောက်မှာယောရှုဆိုတဲ့သူကတက်လာပြီးမှခေါင်းဆောင်လှုပ်ဖို့ဖခင်သခင်ကခိုင်းတယ်အဲ့လိုခိုင်းတဲ့အခါမှာယောရှုကလည်းကြောက်တယ်ဘာလို့လဲဆိုတော့ဟိုမောရှေလောက်သူမတော်မှာကြောက်တယ်မောရှေကိုမမီမှာသူကြောက်တယ်ခေါင်းဆောင်မလုံနိုင်မှာသူစိုးရင်တယ်ဒါကတော့ယောရှုရဲ့စိုးရင်ကြောက်ကြခြင်းပေါ့နောက်ပြီးတော့မှအေးတဒါအတ္တကိုကြည့်မယ်ဆိုရင်အေးတဒါကလေသူ့ရဲ့လူမျိုးတွေကိုကယ်တင်ဖို့ရှင်ဘရင်ကိုသူတွားတွေးဖို့လိုတယ်တွေးကိုတွေးရမယ်မတွေးလို့မရအောင်ဒါပေမဲ့ရှင်ဘရင်မခေါ်ဘဲနဲ့တွားတွေးလို့ရှိရင်ဘရင်ကစိတ်တူရင်တေမိန်ချလို့ရတယ်အဲ့တော့သူကြောက်လားမကြောက်လားကြောက်တာပေါ့ပထမတော့မတွေးရဲဘူးကြောက်တယ်ဒါမဲ့နောက်တော့တကယ်အသက်ဆွန့်ပြီးမှတော့တွေ့ခဲ့တယ်အောင်မြင်ခဲ့တယ်။နောက်ပြီးတော့မှ prophet ထဲမှာဆိုရင် prophet Elijah မိ prophet ပါဆိုမှနာမည်တအားကြီးတဲ့ Elijah နော်။ဒီပါလေမိဖုရားမိဖုရားယေဇဗေလနော်မိဖုရားယေဇဗေလကိုကြောက်လွန်းလို့ထွက်ပြေးပြီးတော့မှဘုရားသခင်စီမှာငါ့ကိုတေခိုင်းလိုက်ပါတော့ဆိုမှတေဖို့ရှာတယ်ပေါ့ဘုရားစီမှာဆုတောင်းတာပေါ့။ Elijah လည်းသူ့ဟာနဲ့သူအကြောက်တရားရှိခဲ့ဘူးပါတယ်။နောက်ပြီးတော့မှဒါဝိတ်เนาะရှင်ဘရင်ဒါဝိတ်ဆိုလို့ရှိရင်ဘာတရှိဘာနဲ့အပြစ်လုပ်ပြီးတဲ့နောက်မှာကလေးကိုဘုရားသခင်ကယူသွားမှာတအားဆိုးရင်လည်းကြောက်တယ်ဒါကြောင့်ဘုရားသခင်စီမှာဆုတောင်းတယ်အပြစ်ဝင်ချတယ်ဒါပေမဲ့တက
တကယ်ဘုရားသခင်သူ့ကိုဘာဖြစ်လဲဆုံးမတဲ့အနေနဲ့ဘုရားသခင်သူ့ကလေးကိုခေါ်ပြန်သွားတာရှိနောက်ပြီးတော့မှရှင်ပေါလုရဲ့အကြောက်တရားကဘာလဲရှင်ပေါလုရဲ့အကြောက်တရားတော့ကျမ်းစာထဲမှာတခြားအရာမမှတ်ထားဘဲနဲ့ယုံကြည်သူတွေလမ်းလွဲပြီးတော့မှမိစ္ဆာယူလွဲဝါဒထဲမှာဝင်သွားမှကိုရှင်ပေါလုကစိုးရိမ်နဲ့ကြောက်တယ်ဆိုမှကျမ်းစာထဲမှာပါတယ်ဒါကြောင့်ရှင်ပေါလုလည်းသူ့ဟာနဲ့သူအကြောက်တရားတော့ရှိတယ်ဘာလို့လဲဘုရားကိုချစ်တဲ့အတွက်ကြောင့်ယုံကြည်သူတွေလမ်းလွဲသွားမှသူကြောက်တယ်နောက်ပြီးတော့မှဗတ္တိဇံဆရာယောဟန်လည်းလေသခင်ယေရှုခရစ်တော်ကမေရှိယဟုတ်မဟုတ်ဆိုတာသူစိုးရိမ်တယ်ကြောက်တယ်ခေါင်းထဲမှာရောက်တဲ့နေတဲ့အခါမှာသူတပည့်တွေကိုစီလို့မှမေးခိုင်းလိုက်တယ်သခင်ယေရှုခရစ်တော်ကအဲ့ဒီလာတဲ့သူလားဆိုမှမေးခိုင်းလိုက်တယ်ဘာလို့လဲဆိုသူစိုးရိမ်လို့ဟုတ်မဟုတ်တေချောင်းမေးလိုက်သေးတယ်ဒါဗတ္တိဇံဆရာယောဟန်ရဲ့ကြောက်ချင်းစိုးရိမ်ချင်းနောက်ပြီးတော့မှတမန်တော်12ပါးထဲမှာတချို့တော့တမန်တော်အားလုံးမဟုတ်ဘူးနော်တချို့တော့တမန်တော်တွေကအဖမ်းခံရမှကြောက်တယ်တခင်ယေရှုခရစ်တော်အဖမ်းခံရတဲ့ညမှာအကုန်လုံးထွက်ပြေးကုန်တာတမန်တော်တွေဘာလို့ထွက်ပြေးရလဲအဖမ်းခံရမှာအသက်ခံရမှာကြောက်တာဆိုတော့တမန်ချင်းစာထဲမှာဒီလူတွေပဲမဟုတ်တော့အများကြီးပဲကြောက်တာတွေစိုးရိမ်စိတ်တွေရှိတဲ့သူတွေတမန်ချင်းစာကလူတွေတော်မှာအဲ့လိုစိုးရိမ်တက်တယ်ကြောက်တက်တယ်လို့ကျွန်တော်ဖော်ပြချင်တာဘာကိုဖော်ပြချင်လဲဆိုတော့လူတိုင်းစိုးရိမ်တက်တယ်ကြောက်တက်တယ်အဲ့ဒါကြောင့်တမန်ချင်းစာထဲမှာမစိုးရိမ်နဲ့မကြောက်နဲ့မစိုးရိမ်နဲ့မကြောက်နဲ့ဆိုမှအများကြီးပြောထားတာနော်တမန်ကျမ်းစာပညာရှင်တွေတချို့ကတမန်ကျမ်းစာထဲမှာမစိုးရိမ်နဲ့မကြောက်နဲ့ဆိုတဲ့အရာကလေ365နေရာရှိတယ်လို့ဖော်ပြတယ်။တရက်ကိုတစ်ခုသုံးရင်တော့မှတစ်နှစ်စာတင်သုံးလို့ရတယ်ဖရာရဲ့ဂတိတော်။ဒါကြောင့်ချစ်တော်ညီကိုမောင်တို့တင်ကြောက်တက်လား။ကြောက်တက်မှာပဲ။အကြောက်ချင်းတော့မတူတော့ကျွန်တော်ဆရာရေးမင်းလဲကြောက်တက်ကြောက်ရမယ့်အရာတွေရှိတယ်စိုးရိမ်ရမယ့်အရာတွေရှိတယ်။တင်းရဲ့စိုးရိမ်ချင်းကြောက်ချင်းနဲ့ကျွန်တော်ရဲ့စိုးရိမ်ချင်းကြောက်ချင်းကတူချင်မတူမယ်ဒါပေမဲ့တူညီတာတခုကတင်လဲစိုးရင်တက်တယ်ကြောက်တက်တယ်ကျွန်တော်လဲစိုးရင်တက်တယ်ကြောက်တက်တယ်အဲ့ဒီလိုစိုးရင်တက်တယ်ကြောက်တက်တဲ့အတွက်ကြောင့်ဖခင်ရဲ့ဂတိတော်ကိုမြဲမြဲဆွဲကင်ဖို့လိုပါတယ်ညီကိုမောင်တို့မတို့ဖခင်သခင်ကတမာချင်းစာထဲမှာလေဂတိတော်တွေအများကြီးရှိတယ်ဂတိတော်ဆိုတာဆွဲကင်ရတယ်ဆွဲကင်ရတယ်အဲ့ဒါကြောင့်ဒီကနေ့မနေ့မှလေဂတိတော်အများကြီးရှိတဲ့ထဲမှာဟေရှာယခန်းကြီး41အငယ်30ကိုဆွဲကင်စီခြင်းနဲ့ဖယားသခင်ကဒီဟေရှာယခန်းကြီး41ငွေ30မှာအေးတီလာလူမျိုးတွေကိုပြောတဲ့ဂတိစကားဖြစ်တယ်။အေးတီလာလူမျိုးတွေကိုပြောတယ်ဆိုပေမဲ့ဒီကနေ့ကျွန်တော်တို့ပေးထားတဲ့အတွက်ကျမ်းစာကကျွန်တော်တို့ပေးထားတဲ့အတွက်ကျွန်တော်တို့ကိုလည်းပြောတဲ့စကားဟုတ်လားမဟုတ်လား။ဟုတ်ပါတယ်။ဒါကြောင့်ဖယားသခင်ကတင့်ကိုပေးတဲ့ဂတိတော်ဖြစ်တယ်ဒီမှာ။သူများကိုမကြည့်နဲ့တင့်ကိုပြောတာတင့်ကိုဖယားသခင်ကတင့်ကိုပေးတဲ့ဂတိတော်။တင်အခုစိုးရင်နေတာဖယားသခင်သိတယ်။တင်အခုကြောက်နေတာဖယားသခင်သိတယ်။ကျွန်တော်တော့ပဲသိမလဲ။တင်တော့ရဲ့နာမည်တော့ကျွန်တော်မသိဘူးဒါပေမဲ့ဖရာသခင်ကတင့်ကိုဖန်ဆင်းတဲ့အတွက်တင်ပါစိုးရင်နေလေသူတည်တယ်တင်ပါကြောက်ကြနေရလေဖရာသခင်တည်တယ်ဒါကြောင့်ဒီကျင်းစာကိုကျွန်တော်ရဲ့ဗဇက်ကနေတင့်ကိုကြားစီတာဒီကနေ့သူများကိုမကြည့်နဲ့တင့်ကိုကြားစီတာတင့်ကိုကြားစီတာဘယ်ကျင်းစကားလဲဆိုတော့ဟေရှာယခန်းကြီး41ငွေ30မစိုးရင်နဲ့ငါဒီတင့်ဖက်မှာရှိဤမကြောက်နဲ့တင်ဤဖရာသခင်ငါဒီတင့်ကိုခိုင်ခန့်စေမီတင့်ကိုစောင်းမမီငါတစ္ဆာလက်ရလက်ဖြစ်ထောက်ပင့်မီမကြောက်နဲ့တဲ့ဘာကြောက်မကြောက်ရလဲဆိုတာကျမ်းစာထဲမှာအချက်၄ချက်ကျွန်တော်တို့ဂတိတော်ပေးထားတယ်နံပါတ်၁ဖယားသခင်ဟာတင့်ဖက်မှာရှိတယ်ဟာလေလုယာအာမင်ဝန်ခံရအောင်ဝန်ခံရအောင်ဖယားသခင်ကျွန်တော်ဖက်မှာရှိတယ်အာမင်ဖယားသခင်တင့်ဖက်မှာရှိတယ်အာမင်ကွန်မန့်ထဲမှာဝန်ခံသွားလိုက်နော်ဖယားသခင်ဒီကျွန်မဖက်မှာရှိတယ်ဖယားသခင်ဒီကျွန်တော်ဖက်မှာရှိတယ်ဒုတိယတခုံကဖယားသခင်ကတင့်ကိုခိုင်ခန့်စေမယ်ဟာလေလုယာကျွန်တော်တို့ခါတလေကြောက်တဲ့အရာတွေကြုံလာတဲ့အခါမှာစိုးရိမ်တဲ့အရာတွေကြုံလာတဲ့အခါမှာကျွန်တော်တို့ကပျော့ခွေသွားတတ်တယ်လေယုံကြည်ခြင်းခွန်ကပျော့သွားတယ်ဒါပေမဲ့ဖခင်သခင်ကကျွန်တော်တို့ခိုင်ခန့်စေမှာတဲ့အာမင်ဒါကြောင့်ဖခင်သခင်တင့်ကိုခိုင်ခန့်စေမှာဖြစ်တဲ့အတွက်တင့်ယဉ်ဆိုင်ရမယ့်ခွန်ကအပြည့်ရှိမယ်ဟာလေလုယာဝန်ခံသွားပါဝန်ခံသွားပါနံပါတ်3ကဖခင်သခင်တင့်ကိုစောင့်မမယ်စောင့်မမယ်ဆိုတဲ့မူရင်းဟေဘရုကျမ်းမှာဆိုလို့ရှိရင်ဘယ်လိုဖော်ပြလဲဆိုတော့ကူညီမယ်လို့ဖော်ပြတယ်ဒါကြောင့်ဖခင်သခင်ကတင့်ကိုကူညီမယ်ဆိုရင်မဖြစ်နိုင်စရာအကြောင်းရှိသေးလားရှိသေးလားရှိသေးလားမရှိတော့ဘူးဘုရားသခင်တင့်ကိုကူညီမယ်ဆိုလို့ရှိရင်လေကဘာမိုးမြေစကြာရာကိုပိုင်တာအုပ်စိုးတဲ့ဘယင်တကာဘယင်အရှင်တကာအရှင်ဘုရားတကာဘုရားသခင်ကတင့်ကိုကူညီမှာတဲ့တင့်ကိုကူညီမှာသူများကမကြည့်နဲ့တင့်ကိုပြောတာတင့်ကိုကူညီမှာဒါကြောင့်တင်းရဲ့ကြောက်နေတဲ့ကိစ္စစိုးရိမ်နေတဲ့ကိစ္စကမပြေလည်နိုင်ဘူးလားပြေလည်သွားမယ်လို့ယုံကြည်လိုက်ပါဝန်ခံလိုက်ပါဘုရားသခင်တင့်ကိုစောင့်မမှာကူညီမှာဟာလေလုယာနောက်ဆုံးတစ်ချက်ဖယားသခင်ရဲ့အာကြီးခြင်းနဲ့ထောက်မမှာမို့လို့ဖြစ်တယ်ကျမ်းစာမှာပြောတယ်လေဖယားသခင်ရဲ့တစ္ဆာလက်ရလက်ဖြစ်
thao ma me ba chang chen sa the ma lai ya le lo khana khana tong na le a ji chin go pong saung de le we le ba lo ma pyo le lu dai ga lai ya le pu a ji lo le da chang chuno lo na le si chin na phaya thakin ga ai di a ji de ta phat ga ni tin go saung ma ma no a lo myo da chang chit taw ni ko ma ma lo chuno pyo me tin ba go chao nya le ba go so yain nya le phaya thakin ga gadi do shi bi bi tin go tu a ji de ta phat ga ni tin go ba phet le thao ma me tin go ku ni me tin phat ma shi me tin go khan khan si me hallelujah tan shin no win no a lin pay ba si chao tat ta man ne chao tat ta a pye ma ho bu so yin tat ta man ne so yin tat ta a pye ma ho bu dai mae set bi ma phaya saka go ti ye ta ne set bi chao ni de phaya saka go cha ye ta ne set bi so yin ni de so yin da tin a ma phet twa bi phaya thakin si ye saka tin tin a twae yauk la de kha ma won khan ba tain pai ba ya yu ba yong ji ba jin tong ba ga ti do go won khan swae kain ba a o bwe mi ya ba lai me hallelujah a du ru ga su taung ya ကျေးဇူးတော်ချီးမွမ်းတဲ့ကိုရောဒီကနေ့မနေ့မှာမကြောက်နဲ့မဆိုးရိမ်နဲ့ဆိုတော့ဖယားသခင်ရဲ့ဂတိတော်အားဖြင့်ကျွန်တော်ကျမတို့ကိုအလင်းပေးတယ်အလင်းပေးတဲ့တန်ရှင်တော်ဝိညာဉ်တော်တာ၍ဘုံကြီးပါစေအတ္တတာမှာတန်ရှင်တော်ဝိညာဉ်တော်ဆက်လက်ပြီးမှကျွန်တော်တို့ဖယားသခင်ရဲ့ဂတိတော်အတိုင်းဆွဲကင်ပြီးမှအောင်မြင်နိုင်တော်သူများဖြစ်ဖို့ရန်တကောင်းကြီးပေးပါမိကြောင်းကျေးဇူးတော်ချီးမွမ်းနဲ့ဆုတောင်းတဲ့အခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖဖယားအာမင်အရောက်ချင်းစီတိုင်းကိုဖျားရှင်ကောင်းကြီးပေးပါစေတော့